ညီမကစားစစ်တာပါနော်စားစစ်ပြီးတော့တက်တည်တချို့တော့တင်ထားတယ်ဟုတ်မပြီးတော့မပြီးသေးပါနော်နောက်ရုံးချင်းကိုထပ်ပြီးတော့စက်အောင်ပါဟုတ်ဟေးပြောပြရအောင်မယ်နော်ရေခဲတက်တာတွေကဘက်တီးရီးယားတွေနဲ့အနံ့ဆိုးတွေကြောင့်မိသားစုတိုင်းရဲ့ကျန်းမာရေးကိုဆိုးရွားလာထိခိုက်စေတယ်ဆိုတာလူတိုင်းသတိမထားမိကြဘူးနော်အခုပဲစပရင်ရေခဲတက်တာအနံ့ဆိုးဘူးလေးကိုထည့်ထားလိုက်တော့နော်စပရင်ကဘေးထွက်ဆိုးကျိုးမရှိတဲ့အတွက်ကြောင့်အစားအသောက်တွေကိုအစိတ်တောက်မဖြစ်စေဘူးနော်ဘရင်းဆိုးကုမ္ပဏီလီမိတက်ကတင်းသွင်းဖြန့်ချိထားတဲ့စပရင်ရေခဲတက်တာအနံ့ဆိုးဘူးလေးကိုဝယ်ယူသုံးဆွဲလိုပါကအိမ်နိုင်ရန်ရောက်ပို့ဆောင်ပေးပါဦးခင်ဗျာအတန်ဖိုင်တို့အဲ့လိုဓာတ်ပုံလုံးပါတော့အဆက်ပါနော်အဲ့ဟာတွေတက်တယ်တင်းထားဟုတ်သူတို့လည်းတင်ပါပါသူတို့လည်းတင်ပါတက်တည်ရှိရဆိုတော့ရှိတယ်ဟုတ်ဟုတ်ဒီနေ့သူတို့နဲ့ဟိုသူတို့ဟိုမိဘတွေနဲ့တူတူနေရယ်သူတို့မိဘတွေလည်းသဘောတူလို့သူတို့အိမ်မှာသွားနေရယ်ဟိုဘယ်ချိန်တွေကတွေ့ရယ်ဘယ်လိုမျိုးဟိုဘယ်လိုမျိုးသူတို့အိမ်ရယ်ဘယ်လိုနှင်းချခဲ့ရယ်ပါညာပေါ့နော်အဲ့ဟာတွေပဲဟိုထွက်ခဲ့ရပါတက်တည်ဟုတ်ဒီမှာတကယ်ရှိတော့တကယ်ဖြစ်တာတော့အရင်ကတည်းကဖြစ်ခဲ့တာအခုမှမဟုတ်ဘူးဟိုးသူဒီမူးရဲ့ဟိုးနဲ့ထောင်မကြိုက်နေတဲ့ကဖြစ်ခဲ့တာပေါ့နော်ဒါပေမဲ့အဲ့ဟာတွေကလည်းကိုထုတ်ပြောဖို့ကလည်းဟိုပြောလို့မရဘူးဟိုပြောလို့မရဆိုတော့လေသူ့ဘက်ကိုလည်းကြည်ရသေးတယ်လေသူ့ဘက်ကိုလည်းကြည်သူလည်းသူ့အမင်းသားတရားဖြစ်တဲ့အတွက်ကြောင့်မို့သူ့ဂုံတိတ်ခါထိကြိုက်မှာဆိုတော့ကိုမပြောခဲ့ရအများကြီးရှိတယ်ဟိုသူဒီလိုမျိုးလောက်လားမလောက်ဘူးလားဆိုတော့သူနဲ့အရင်တွဲခဲ့တဲ့ကောင်မလေးတွေဆိုတော့လေတိတ်မှာပါညီမအမှန်တိုင်းပြောနေတယ်ဆိုတော့ပေါ့နော်ဟုတ်တော့အဲ့ဒီတော့ကဟို ultrasound ရဲ့ကြည့်ရခလေးကနှလုံးမခုန်တော့ဘူးနှလုံးမခုန်တော့ဆိုတော့ဒီဆာကူရာမှာပေါ့နော်ဟိုတေတေချာလောက်ခဲ့ဆာကူရာဆေးရုံမှာပေါ့နော်ဒီတိုင်းတခြားဟိုလိုမျိုးကြီးဖြတ်ချတာတော့မဟုတ်ဘူးပေါ့နော်ဟုတ်ကဲ့ပါနော်ဘာမှတော့မပြောချင်ပါဘူးဒါတော့အမှန်တိုင်းမဲ့ဟိုတရားဥပဒေတိုင်းမဲ့ဆက်သွားမှာဆိုတော့ဆက်ပြီးတော့စောင့်ကြည့်နေလို့ပြောချင်ပါတယ်ခုနကလေဟိုကိုယ်စိတ်နဲ့နှိုင်းပြီးတော့ဒီလိုမျိုးသူတို့မလုံလောက်ဘူးလို့ပဲထင်နိုင်ကြတာပေါ့နော်ဘလို့ဖြစ်သွားတယ်ဆိုတော့လေကိုယ့်ရဲ့ဟိုကုသကံမျိုးပေါ့ဟိုကိုယ်လည်းဟိုအတိတ်ကွာဒီလိုမျိုးသူတို့လောက်ခဲ့လို့ပဲဖြစ်နေဖြစ်ပါပေါ့လေသောရှောင်းနေနိုင်ကအများကြီးပါပြောနေလဲချို့လူရဲ့ယုံမှမဟုတ်ဘူးလေကိုဖြစ်ခဲ့တာဆိုတော့ကိုအတိဆုံးပါပဲဟုတ်ဟိုဒီမှာသူတို့ဟိုပြောထားတဲ့အတိုင်းပဲပေါ့နော်3နှစ်ဆိုလို့ရှိရင်လည်း3နှစ်ထောင်တယ်ပေါ့နော်အဲ့လိုအမှန်တိုင်းပဲဖြစ်ဖြစ်ပြောနေစိတ်တော်မကားပေါ့နော်ဒါတွေကပြောချင်လို့ပြောရတာမဟုတ်ဘူးလေဟိုသူ့ဘက်ကိုယ့်ဘက်ကိုလည်းကြည့်ရကြည့်ရတာပေါ့နော်ဒါပေမဲ့ကိုယ့်ဘက်နဲ့ပတ်သက်လာပြီဆိုတော့ကိုယ့်ဘက်ကလည်းအစွမ်းကိုပြောတင်ပြောထိုက်တာလည်းကိုပြောရတာမှာပါအမှန်တိုင်းကိုပဲထွက်ထားတာပါဒီကဘာမှထင်ရှင်ထားတာလည်းမရှိအမှန်တိုင်းပါဘလို့တက်ထိတ်မွေးခဲ့ရလဲဆိုဟိုသူတို့စပြီးတော့ပြောလိုက်ခဲ့ရကို့မှာလည်းဟိုရှက်စရာအရှက်လည်းမရှိတော့ဘူးလေသူတို့ခွဲပြီးသွားပြီဆိုတော့အရှက်ကလည်းကန်းကောင်ကောင်ကုန်နေပြီဆိုတော့မထူးတော့ဘူးလေကိုလည်းပြောစရာရှိတာပြောရတော့မှာပဲမရှိရှိမဲ့တက်တီကိုမွေးပြီးတော့ပြောရတာဩမတ်ထမတာအဲ့မှနေနေတော့တော့လို့ပါပဲခဏခဏရန်ဖြစ်တာလည်းရှိတယ်ခါလေးဟိုလက်ပါချေပါပြီးကွာလည်းပြန်ချော့ရတယ်ရှိတော့လေကိုလည်းဟိုသီးခံခဲ့ပြီးရတာလေပေါ့နော်ဟိုအဲ့လိုမျိုးတွေပါပဲဟုတ်ကဲ့ပါရှိတာပေါ့သူ့ပြင်မိကိုယ်တိုင်ကသဘောတူပြီးတော့သူတို့အိမ်ကိုခေါ်သွားတာလေခေါ်သွားဆိုတော့မင်းများရံမြောက်ခဲ့တာပေါ့ဟုတ်ကဲ့ကိုကတော့ယုံခဲ့တာပေါ့နော်ဒီလိုမျိုးဂရီးဖြတ်မဲ့လူတယောက်မဟုတ်ဘူးလို့ပဲအထက်ချာယုံခဲ့တာဆိုတော့သူလည်းဒီလိုပေါ့ဘာဘာလေးဒီလိုဂရီးပေးတတ်တဲ့လူမျိုးပြီးဂရီးပြတ်တတ်တဲ့လူမျိုးစီးရင်လည်းသူပါသွားတာပေါ့ရှိတော့ရှိမှာပါသူဟာလည်းသူကတော့ပေါ့နော်ဟိုအမဲဆက်ကြီးကတော့ရှိနေမှာပဲလေဒါပေမဲ့ဒီဟာကြီးကိုပဲစိတ်ညစ်ပြီးတော့ကိုဘာမှဆက်မလုပ်နိုင်ဘူးဆိုတာအရာမဖြစ်တဲ့ဘူးလေကိုလုံးတင်လုံးထိုက်တာတော့လောက်အောင်ပါပဲရှေ့ဆက်ပြီးတော့အခုချက်ဒီတိုင်းပါပဲအမှုအတွက်ပဲစဉ်းစားနေရတယ်လောလောဆယ်ရတာဟုတ်ပါတယ်နောက်တစ်ပတ်ရုံချင်းလေးပြောပြပါဦးနောက်တစ်ပတ်ရုံချင်းက14ရက်နေ့February 9 ကိုနိုင်ခွဲဟုတ်ကဲ့ပါဒါနောက်ဆုံးနေလေးပေါ့နော်အမှန်တိုင်းပဲဖြစ်စေချင်ပါတယ်အမှန်တိုင်းပါ